နေကျွာကုတ်တွေဖတ်ခြင်းပဲမယ်ကင်မရာကမဖတ်တဲ့ဖြစ်မျိုးကြုံနေရတယ် iPhone စာလေးရှိလားရှိရဆိုရင်တော့အီဆုံးနေ Ryan ကဒီ scan ကုတ်ကလေးကိုပေါ့နော်ဒီကင်မရာနေပြီးအောင်မှာ scan တစ်ချက်ဖတ်ကြည့်လိုက်မယ်ဒီမှာဆိုရင် Ryan ဒီလိုချိန်ထားတာပေါ့နော်လုံးဝကို scan မဖတ်ဘူးအဲ့တော့ဒီလို scan ဖတ်လို့ရအောင်လို့ဗါတို့အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင် setting နဲ့ကိုတစ်ချက်သွားလိုက်မယ်ပြီးသွားပြီဆိုရင် setting နဲ့ကနေပြီးတော့မှာဗါတို့ဘယ်လိုလုပ်ရမလဲဆိုတော့ကင်မရာထဲကိုဝင်လိုက်မယ်ကင်မရာထဲမှာမှာဒီမှာပေါ့နော် scan QR code ကလေးကို on ပေးလိုက်ပါမယ်ကဲဒါဆိုရင်ကင်မရာထဲဝင်ပြီးတော့မှာတစ်ချက်စွမ်းနော် code ကလေးကို scan ဖတ်ကြည့်လိုက်မယ်ပေါ့နော် QR code ကလေးကိုโอเคဒါဆိုရင်ဒီမှာ join ဆိုပြီးတော့ပေါ်လာပြီအားလေးကိုထောက်ပြီးတော့မှာ join နေလိုက်မယ်ဆိုရင်တော့ scan ကဖတ်လို့ရသွားပါပြီကဲဒီညလေးနဲ့ဆိုရင်တော့ကိုဖတ်ချင်တဲ့ QR code အတိုင်းကိုဖတ်နိုင်ဖို့တည်းမျှော်လင့်ပါရနော်ဒီလိုမျိုး tips and review လေးတွေ YouTube မှာကြည့်နေဆိုရင်တော့ Ryro ရဲ့ 1 minute tips and review channel လေးကို subscribe လုပ်တော့မမေ့နိုင်အောင်နော်နောက်တစ်ပတ်ရဲ့ iOS review တွေမှာပြန်ကြည့်ကြမယ်နော်